Glava John Mira Copika Fibare Jotine Bima Jura Rika Crack SMB Sava season 3 Majority Dawson of Fibare TP Massa Johnson License Camera License Queen Queen Pijamona Okay the Major de Rika Crack Sama Mara do Pino she Jotila Mona Okay do the Tonga Wishi Mona Bin Shoe CP Crack Copika Jono Wana de Pintaimona Okay G Tonga Lea Wishi Wana Okay Jonah the Sava Jono Sonia Kana Nero Shi Wana ပြည်လောက်ရှိမလဲဆိုတော့တပတ်တော့ကြော်ပြီးတော့ဒါပေမဲ့ကျွန်တော်ကိုဒီကိုဆော့တဲ့ဗီဒီယိုတွေကျွန်တော်မတင်ပြပါတော့ကျွန်တော်မအားတာလေးပါပြီးကိုကဒီစောင်းဝင်ဆရာတော်ကကိုဒီလာအတွင်းမှာကျွန်တော်စောင်းဝင်ဆရာတော်မှာပြရအောင်ကျွန်တော်ကိုရဲ့ပိုင်းဗီဒီယိုတွေကိုရက်ဆိုင်ထားရပေါ့နော်ကျွန်တော်နောက်ထပ်ဒီစောင်းဝင်ပွဲပြီးလို့အခြားရက်တင်မှာဆိုကျွန်တော်ဗီဒီယိုတင်လို့စဉ်းစားထားရပေါ့နော်ကိုကြီးအဲ့ဒီအချိန်မှာကိုတော့အားပေးကြပါတော့ပြီးကျွန်တော် channel subscribe 900ပေးတော့ပြီပေါ့နော်220လောက်ရှိတော့ပြီပေါ့နော်ကိုတော့ကျွန်တော် channel ဆက်လက်ပြီး subscribe လေးလုပ်ပေးကြပါတော့ကိုတော့တယောက်ရှင်းစီတိုင်းပါပေါ့နော်ပြီး like လေးလုပ်ပေးကြပြီး comment လေးရေးပေးကြပါတော့ okay ဒီနေ့ကျွန်တော်စပါးစီနေဆက်ပြလိုက်ပေါ့နော်ကျွန်တော်စပါးစီနေကပို့တယ်ဒါရောနော်ကိုဒီနေ့မှာကျွန်တော်ဟို CB crack အင်တော့ရှိတယ်ပေါ့နော်ဒါကတော့တွားကြအောင်ပေါ့နော် Okay ဟိုမှာကိုတော့မြင်နေရတဲ့ဟိုပါပေါ့နော်ဒီမှာ blacksmith တွေစောက်ထားအင်္ဂါအဲ့ဒါ AC crafter ရဲ့အိမ်ပေါ့နော် base ဆိုတာပုံမှန်ပေါ့နော်မှာ stone နဲ့ဟိုဟာနဲ့စောက်တာပေါ့နော်အင်္ဂါလှရပါဒါပေမဲ့ blacksmith တခုတည်းစောက်တာဆိုတိတ်တော့မလှဘူးပေါ့နော်ဒါပေမဲ့ဒီနေ့မှာ blacksmith နဲ့ဟိုကရိုး outfit ပင်မရှိတာကြောင့်ပေါ့နော် Okay ကျွန်တော်အစစနေစားလိုက်မယ်ပေါ့နော် Okay ကျွန်တော်မရနေတင်းသွားပြီ Okay ကျွန်တော်တော့ဆက်သွားမယ်ပေါ့နော် CP crack ရှိမှတော့ CP crack ဟိုဟာ base တော့မှာသူကနေရာပေးထားတယ်သူကမနေသေးဘူးပေါ့နော်ဟိုခုနကမှာ Okay ကျွန်တော်မှရောက်တယ်ပေါ့နော် Okay ဒီကဘယ်သူနေရာလဲမသိဘူးဒီမှာနှံ့ပြီးတော့ရေးထားကျွန်တော်ကြည့်လိုက်ပေါ့နော် Okay ဒီမှာဘယ်သူဘိုက်တာ Monkey King base တော့ Okay ဒါ Monkey King base ပေါ့နော် Okay ဟိုမှာ CP crack ပေါ့နော်ဟိုမှာ CP crack လာနေ Okay bro မင်္ဂလာပါ bro hello Okay ကျွန်တော်တော့ဟိုကျွန်တော် bro hello လို့ကျွန်တော်ရေးလိုက်မှာပေါ့နော်hello လို့ရေးလိုက်တော့မယ် Okay hello okay hello ဘောနော်ကျွန်တော်စားရိုက်ဘောနော်ကျွန်တော် CP crack ကဘောနော် CP crack ကကျွန်တော်ဒီမှာ CP crack ကကျွန်တော်ထက်ငယ်ဘောနော်အသက်တော့ငယ်ကျွန်တော်ထက်တော့ Okay ကျွန်တော်ဗီဒီယို record လေးတိုင်းဘောနော်ဖတ်တယ်ပေါ့အဲ့တော့3000ပေးပါကျေးဇူးပါနော်ကျေးဇူးတင်ရပါဘောနော် Okay နော်သူကဘေးသွားလည်းမသိဘူးအခုဘေးသွားမသိဘူးဘောနော် Okay ဟိုဖက်တော့သွားနေဘောနော် Okay ကျွန်တော်မလိုက်တော့ပါဘူး Okay ကျွန်တော်လိုရတာတကွလောက်လိုက်ကြအောင်ဘောနော် Okay ဒီကျွန်တော်တို့ဘာလိုအပ်လဲဆိုတော့ဒီမှာဘာလိုအပ်လဲဆိုကျွန်တော် picket ချောင်းလိုရတယ်ပေါ့နော် Okay picket လောက်လိုက်ကောင်းမလားစဉ်းစားနေ picket မလောက်တော့ပါဘူးနော်မလောက်တော့ပါဘာဖြစ်လို့လောက်လိုက်ရင်လည်းဘယ်လိုဖြစ်မှာအဲ့ဒီကောင်ကမှအဲ့ကျွန်တော်လည်းဘာမှမတူရသေးဘူးနော်အဲ့ဒါကြောင့်ပေါ့နော်ဟိုကတော့ဘာသူ base လေးတော့မသိဘူးကျွန်တော်တစ်ခေါက်တော့ပြင်ပြီပေါ့နော်အဲ့ဒါ demon crafter ရဲ့ base လို့တော့ကျွန်တော်ထင်တာပဲနော်ဒါကြောင့်ကိုတို့ demon crafter တော့ပြီးရောဘယ်လိုပဲဒီနာ deco stick အင်းလေးရှိတယ်ပေါ့နော် deco stick Okay ဒီနားမှာ deco stick အင်းလေးရှိဟိုကိုတွေ့နေရအဲ့ deco stick ပေါ့နော်ဟိုဖက်ကျွန်တော်ရဲ့ဟိုတိကျွန်တော်ရဲ့ဘေးနားရှိရတော့ဘေးရွှေ့ပေါ့နော်ဒီအိုင်ဟိုကဘေးနားလေးနားရှိရအဲ့ဘေးရွှေ့အိမ်ပေါ့နော်ဘေးရွှေ့လည်းအင်းလေးဆောက်တတ်ပါတယ်ကျွန်တော်တော့တိတ်မဆောက်တယ်ဟိုမှာပေါ့နော်ဟိုနားမှာဘေးရရှိရဘေးရွှေ့ဒါကျွန်တော်ဆောင်းမဲ့နေရာပေါ့နော်ကြကိုပီကာကိုကျွန်တော်ရေးထားပေါ့နော်ဒါဘာမှမဆောက်သေးပါဘူးပေါ့နော် Okay ကျွန်တော်တို့ကိုပင်နာရှိတဲ့နေရာတို့သွားကြအောင်ပေါ့နော် let's go Okay သွားကြရအောင် Okay ကျွန်တော် propena စီရောက်တော့မှာ propena ပေါ့နော် Okay ကျွန်တော် video record တော့ကျွန်တော်တော့ပြောလိုက်မှာပေါ့နော် video record လုပ်နေတယ်လို့ Okay ပြီးတော့ကျွန်တော် video record လေးလိုက်အောင်မယ် Okay ပေးတော့ဟာလည်းမသိဘူး Okay ကျွန်တော်ရေးလိုက်အောင် video record လို့ Okay ပြီးစီအော်မှာဘောပေးတာပေးရှူပေါ့နော်ပေးရှူဒီမှာ CP crack နဲ့ပါတယ် CP crack Okay CP crack ပါတယ်ပေါ့နော်ဟိုမှာရှေ့ကတော့နေတာ CP crack ပေါ့နော် Okay ကျွန်တော်တော့ဘာမှမရှိသေးဘူးပေါ့နော်ဘာဖြစ်လို့ကျွန်တော်ကဘာမှဆော့နေရမှာသူတည်းက mind 2ဘာညာလောက်တယ်ပေါ့နော်ကျွန်တော်ဘာမှမလုပ်ရသေးဘူးmind 2နေတာကျွန်တော်မှာအစားအစာတော့မရှိဘူးအစားအစာသူများစီကတော့တောင်းထားတာပေါ့နော်အဲ့ဒါမျိုးပေါ့နော် Okay အစားအစာလေးရွှေတိုက်စားနေရတယ်ဒီနားမှာအကုန်လုံးတိုက်စပုံကမရှိဘူးပေါ့နော်ဘာဖြစ်မသိလူဒီ player တွေများလည်းမသိဘူးပေါ့နော် Okay ပေါ့နော်ဒီမှာအစားအစာတော့အများကြီးမရှိဒီမှာဒီအသားတစ်ခု3ခုပဲရှိဘူးတစ်ခုကတော့မချက်သေးဘူးတစ်ခုပဲချက်သေးဟုတ်နော်ကျွန်တော်နေစားလိုက်ကုန်မယ်နေရာဖိုက်တင်တော့ Okay နေရာတယောက်ဆိုရရတယ်ကျွန်တော်သွားကြအောင်ပေါ့နော် Okay သွားကြ Okay ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့နောက်ပြီးတော့ပြန်တွေ့ကြပါမယ် Okay ပြီးကျွန်တော်နေပြီးတော့ကျွန်တော်အခြားဗီဒီယိုရှိရအောင်ကိုတော့ကျွန်တော် channel ကို like subscribe နဲ့ကူညီပေးကြပါ